အားလုံးပဲမင်္ဂလာပါရှင်။တရှိကတော့ယမင်းဂျပန်တန်တန်းကျောင်းမှာဆရာမယမင်းပဲဖြစ်ပါတယ်။အခုဗီဒီယိုဖိုင်လေးကတော့ day 15ပေါ့နော်။15ပိုင်းမြောက်တင်ပြီးမှဖြစ်ပါတယ်။15ပိုင်းမြောက်ဖြစ်တဲ့ပတ်ဝန်းမှာ10လုံးထည့်ပေးထားပါမယ်။အရှိကဖိုင်ဒီမှာတရှိက10လုံးစီပဲတင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ15ပိုင်းမြောက်မှာတော့ပတ်ဝန်းနဲ့ပတ်တူးထိသွားလို့ရှိရင်ပတ်ဝန်းမှာ10လုံးပတ်တူးမှာ10လုံးနဲ့15ပိုင်းမြောက်ပြီးသွားလို့ရှိရင်အလုံး100အတိပြီးမှဖြစ်ပါတယ်။ဒါဆိုရင်183လုံးမြောက်ကိုစပြီးတော့ကြည့်ရအောင်ပါ။အခုတင်မဲ့ခန်းကြီးလေးကတော့ကောင်းကင်ကောင်းကင်ဆိုရကောင်းကင်ကောင်းကင်ဆိုတော့ဒီမှာအမိုးပုံစံလေးပါအမိုးအိမ်ရမိုးလေးအောက်ကနေဒီမှာတကားလေးဖွင့်လိုက်တယ်ပေါ့ဆိုလိုတာကွာအိမ်ရမိုးလေးအောက်မှာအိမ်ရမိုးလေးအောက်ကနေလိုက်ကလေးဖွင့်လိုက်တဲ့ပုံလေးမြင်လိုက်လိုက်ကလေးဖွင့်ကြည့်လိုက်တယ်ပေါ့အမိုးလေးအောက်ကနေလိုက်ကလေးဖွင့်ပြီးတော့အိမ်ရမိုးလေးအောက်ကနေလိုက်ကလေးဖွင့်ပြီးတော့အိုင်ကအိုင်လေးနဲ့တူလို့အိုင်ကကောင်းငင်ကြီးကိုမောကြည့်လိုက်တယ်မျက်စိထဲမှာမြင်ကြည့်နော်ဒီမှာအိမ်အိမ်ရမိုးလေးအောက်ကနေဒီမှာလိုက်ကလေးဟိုဘက်ဒီဘက်ဖွင့်လိုက်ပြီးတော့ဒီမှာအိုင်ကဘယ်ကိုမောကြည့်လိုက်လဲဆိုတော့ကောင်းငင်ကြီးကိုမောကြည့်လိုက်တယ်အမိုးလေးအောက်ကနေလိုက်ကလေးဖွင့်ပြီးတော့အိမ်ရမိုးလေးအောက်ကနေလိုက်ကလေးဖွင့်ပြီးတော့အိုင်ကဘာလို့လဲဆိုရင်ကောင်းငင်ကြီးကိုမောကြည့်လိုက်တယ်အမိုးလေးအောက်ကနေလိုက်ကလေးဖွင့်ပြီးတော့အိုင်ကကောင်းငင်ကြီးကိုမောကြည့်လိုက်တယ်ဆိုရာခုနောက်တစ်ခုနိုင်ငံအခုခန်းကြီးပြောရင်နိုင်ငံဆိုတာတကဘာလုံးကကိုယ်နိုင်ငံမဟုတ်ဘူးနိုင်ငံဆိုတာနေနမိတ်နဲ့သူ့နိုင်ငံနေနမိတ်ရှိတာမလို့လေးဘက်လေးလံဘောင်ခတ်ထားတယ်ဒီမှာအထဲမှာအစိပ်ပိုင်းထဲရမှာဆိုတော့ဘောင်ကိုမပိတ်သေးဘူးဂျပန်စာမှာလေအိုင်နဲ့တူတဲ့အိုင်နဲ့တူတဲ့ပုံစံလေးမြင်ဘယင်လို့မှတ်ရအောင်အိုင်ဒီတာအိုင်ဘဝမှာဘယင်ပေါ့အင်္ဂလိပ်စကားလုံးအိုင်နဲ့တူတဲ့ဟာလေးကဘယင်အလဲမှာတစ်ချက်ပိုတယ်အိုင်နဲ့တူတာလေးကဘယင်အိုင်ဒီတာအိုင်ဘဝမှာဘယင်ပေါ့အခုတင်မနိုင်ငံဆိုတော့လေးဘက်လေးလံပေါင်းခတ်ထားတယ်လေးဘက်လေးလံမပိတ်သေးဘူးเนาะအထဲမှာထည့်เสียရှိလို့နိုင်ငံဆိုတာလေးဘက်လေးလံပေါင်းခတ်ထားပြီးတော့ဒီထဲမှာအိုင်နဲ့တူတာမြင်ဘယင်လို့ပြောထားတယ်ဘယင်တပါအုပ်ချုပ်တာကိုနိုင်ငံလို့ခေါ်တယ်နိုင်ငံဆိုတာဘယ်လိုနေရာလဲဆိုတော့လေးဘက်လေးလံပေါင်းခတ်ထားပြီးတော့အိုင်နဲ့တူရင်ဘယင်လို့ပြောထားတယ်ဘယင်ခန်းကြီးကိုမှအဆက်တစ်ဆက်ပို့တော့လေးဘက်လေးလံပေါင်းခတ်ထားပြီးဘယင်တပါအုပ်ချုပ်တာကိုနိုင်ငံလို့မှတ်မယ်ခုနီသူများနဲ့ပေါင်းရင်ခိုခုရောဂိုခုရောဂိုင်းခိုခုနိုင်ငံသားတို့ပါတော့အမိုးလေးအောက်ကနေလိုက်ကလေးဟလိုက်ပြီးတော့အိုင်ကကောင်းငင်ကြီးကိုမော်ကြည့်တယ်နိုင်ငံဆိုတာလေးဘက်လေးလံပေါင်းခတ်ထားပြီးတော့အိုင်နဲ့တူတာဘယင်ဒီမှာတော့ဒါဘယင်ကြီးတပါအဆက်တစ်ဆက်ကိုမိကျန်ခဲ့မှာဆိုလို့လေးဘက်လေးလံပေါင်းခတ်ထားပြီးတော့ဘယင်တပါအုပ်ချုပ်တာကိုနိုင်ငံလို့မှတ်မယ်183လုံးမြောက်ခန်းကြီးဆွဲဝါးတာသူကနှစ်ချက်ဆွဲတယ်နှစ်ချက်အစိပ်ပိုင်းလေးတွေခွဲကြည့်မယ်ဒီနာလေးမှာအိုင်နဲ့ပုံစံတွင်ဘယင်လို့ပြောတယ်နှစ်ချက်ဆိုတော့နှစ်ယောက်လို့ပြောလိုက်မယ်လူနှစ်ယောက်ကဘယင်ကြီးရဲ့ဒီယောက်ကအစိပ်ပိုင်းလေးကမဲ့မျက်လုံးနဲ့တူတယ်အဲ့တော့နှစ်ရဲ့ဘယင်ရဲ့မျက်လုံးရဲ့လူနှစ်ယောက်ကဘယင်ကြီးရဲ့မျက်စိရှိကိုစိုက်ရောက်လာတယ်အဝိဇ္ဇဝိဖို့ပေါ့ဆိုလိုတာဒီကိုရီးယားကားတွေဘာတွေမှာဆိုဘယင်ဝိစုံတွေပါဝိလို့ရှိရင်သူတို့ရဲ့အစီကံတွေကလေဝိပေးတာမျိုးမြင်ဘူးတယ်ကွာအဲ့တော့နှစ်ချက်ဆွဲလို့နှစ်ယောက်လို့ပြောလိုက်တယ်ဘယင်ပုံစံလာလို့ဘယင်နှစ်ယောက်ကဘယင်ကြီးရဲ့မျက်လုံးမလို့မျက်စိရှိကိုစိုက်ရောက်လာတယ်ဒီကန်းကြီးကအနောက်မှာ key mask ထွက်ရင် suki mask ကစိုက်ရောက်တယ် mask ပဲထွက်ရင် key mask ကဝိစင်နေနှစ်ယောက်ကဘယင်ကြီးရဲ့မျက်စိရှိကို suki mask စိုက်ရောက်လာတာအဝိဇ္ဇဝိဖို့ပေါ့ key mask သူများနဲ့ပေါင်းရင်ခြားခုနှစ်ယောက်ကဘယင်ကြီးရဲ့မျက်စိရှိကိုစကီမတ်ဆိုက်ရောက်လာတာအဝိဇ္ဇဝိဖို့ပေါ့နှစ်ယောက်ကဘယင်ကြီးရဲ့မျက်စိရှိကိုစကီမတ်ဆိုက်ရောက်လာတာခီမတ်ဝိဖို့သူများနဲ့ပေါင်းရင်6ခု184ခန်းကြီး184ခန်းကြီးဟာဒါရှိကကိုယ့်ရဲ့မှတ်နည်းလေးရဒီပုံစံလေးမြင်အိမ်လို့ပြောတယ်စာပြီးတော့ day 1စတင်ကလေးကပြောပါတယ်ဂျပန်စာအစ်စ်အတိုင်းသင်ရမှဂျပန်ဆန်ဆန်မဲ့သင်ရမှဆိုတရှိဗီဒီယိုဖိုင်လေးနဲ့မကြိုက်ပါဘူးလို့ပြောပြီးသားမှတ်ရလွယ်အောင်သင်ပေးတာဖြစ်တဲ့အတွက်ကြောင့်ကိုနီကိုဟန်နဲ့သွားတာပါဂျပန်စာအစ်စ်မဟုတ်ဘူးဒါကကြတော့ဂျပန်စာမှာတက်တက်ရှိတယ်ပစိန်ဆိုတဲ့သဘောတရားရှိတယ်တရှိကအဲ့လိုပြောမှမဟုတ်ဘဲနဲ့မှတ်ရလွယ်အောင်အိမ်ရင်ဖြစ်နေပဲပြောပါမယ်ဘာလို့လဲဆိုတော့အိမ်ပုံစံလေးနဲ့တူလို့ဒီမှာကြည့်မယ်ပြောပြထားပါတော့ဂျပန်ဆန်ဆန်သင်မဆိုရင်တော့တရှိနဲ့အစမပြေပါဘူးပြောတယ်ကိုကတော့နည်းနည်းလေးကျောင်းသားတွေမြင်မြတ်ရလွယ်အောင်ဆိုတဲ့နီလန်လေးသုံးတာမလို့ပါဒီမှာအိမ်ရဲ့အိမ်ပုံစံလေးအိမ်တဝက်ပုံစံလေးနဲ့တူလို့ဒီအစိပ်ပိုင်းကိုမြင်ကိုကတော့အိမ်လို့ပဲအလွယ်ပြောလိုက်တယ်အိမ်
ဒီအရှိရအစိပ်ပိုင်းရလမ်းဆိုတော့အိမ်ကနေထွက်လိုက်တာနဲ့လမ်းပေါ်ရောက်သွားတာမလို့အိမ်နဲ့ဒါလေးကိုအိမ်တချမ်းပဲ့လေးနဲ့တူလို့ဒီမှာဒီဘက်ချမ်းလေးနဲ့တူတယ်အိမ်လေးနဲ့တူတယ်အဲကြောင့်အိမ်နဲ့လမ်းလေးနဲ့တူတာမလို့အိမ်နဲ့လမ်းနဲ့နီးတယ်လို့မှတ်ပေးပါရယ်အိမ်နဲ့လမ်းနဲ့နီးတယ်ချီကာကြီးသူများနဲ့ပေါင်းကြီးဒါလေးကဘာနဲ့တူလဲဆိုတော့အိမ်လေးနဲ့တူတယ်လို့ပြောတယ်အမှန်ဂျပန်စာအစစ်မဟုတ်ဘူးဂျပန်စာမှာပစိန်ကိုဘာနဲ့ကိုပြောတာဒီမှာအိမ်ဒါလေးကလမ်းနဲ့တူလို့အိမ်နဲ့လမ်းလေးနဲ့နီးတယ်ဆိုပြီးတော့မြင်မြန်မှတ်လိုက်ပါရယ်အိမ်လေးနဲ့တူလို့အိမ်ကထွက်လိုက်တာနဲ့လမ်းပေါ်ရောက်သွားတာမလို့အိမ်နဲ့လမ်းနဲ့နီးတယ်လို့မှတ်ပါမယ်ငားလုံးမြောက်ခန်းကြီးဒါဆိုရင်ဒါဂျပန်စာမှာဆိုရင်တကားဒါပေမဲ့ဝတ်တိုက်ရှိရစိုင်းဘုတ်လို့ပြောတယ်စိုင်းဘုတ်ဘာလို့လဲဆိုတော့မသိရင်စိုင်းဘုတ်ပုံစံလေးနဲ့တကယ်တူတယ်လေမျက်စိထဲမှာကြည့်လမ်းညွန်စိုင်းဘုတ်တွေပါတယ်ဒီမှာဘာလန်ညာလန်စိုင်းဘုတ်နဲ့တူလို့ကိုကတော့စိုင်းဘုတ်လို့ပြောလိုက်တယ်ဂျပန်စာဆန်ဆန်မှာပြောလိုက်ပဲနဲ့မျက်စိထဲမြင်အောင်ပြောရင်စိုင်းဘုတ်ဒီနောက်ကပုံစံလေးကအိမ်တချမ်းပဲ့လေးနဲ့တူလို့အိမ်လို့ပြောတယ်ဆိုတော့စိုင်းဘုတ်တတ်ထားတယ်အိမ်နေဆိုတာလူတွေအများစုလာတဲ့နေရာဥမာကပုံမှန်ဗားဆိုင်ဘုတ်မှမတက်ထားလို့ရှင်သူ့မိသားစုဝင်လောက်ပဲရှိမယ်ဆိုင်ဘုတ်တက်ထားတဲ့အိမ်ဆိုရင်ဆိုင်ဘုတ်တက်ထားတဲ့အိမ်ဆိုရင်လူအများစုလာတဲ့နေရာပေါ့ဒါရှိလို့ဆိုရင်လေရမင်းတန်နှန်းဆိုပြီးတော့ဆိုင်ဘုတ်တက်ထားတဲ့အိမ်ဖြစ်တဲ့အတွက်ကြောင့်မလို့ကျောင်းသားကျောင်းသူတွေအများအပြားဝင်ကြလာကြသွားကြတဲ့နေရာဖြစ်နေတယ်လေဒါလေးကဗားအမှန်ဆုံးတော့တကားဒါပစိန်ဂျပန်စာဆန်ဆန်ပြောရင်တော့တကားနဲ့ပစိန်ဒါပေမဲ့ကိုကတော့ကိုပုံစံနဲ့ကိုပြောရင်မျက်စိထဲမှာစိုင်းဘုတ်လို့မြင်လိုက်တယ်စိုင်းဘုတ်လေးနဲ့တူလို့လမ်းညွန်စိုင်းဘုတ်ပုံစံလေးနဲ့တူလို့စိုင်းဘုတ်တက်ထားတဲ့အနောက်ကအိမ်လေးနဲ့တူလို့အိမ်လို့ပြောလိုက်တယ်စိုင်းဘုတ်တက်ထားတဲ့အိမ်နေဆိုတာလူတွေအများစုလာတဲ့နေရာပေါ့စိုင်းဘုတ်တက်ထားတဲ့အိမ်ဆိုတာလူတွေအများစုလာတဲ့နေရာကိုတိုခိုးရောဒိုခိုးရောသူများနဲ့ပေါင်းရင်ရှော့ရောဂျော့ရောစိုင်းဘုတ်လေးနဲ့တူလို့စိုင်းဘုတ်တက်ထားတဲ့အနောက်ကအိမ်လေးနဲ့တူလို့စိုင်းဘုတ်တက်ထားတဲ့အိမ်နေဆိုတာလူတွေအများစုလာတဲ့နေရာတိုခိုးရောဒိုခိုးရောရှော့ဂျော့၆လုံးမြောက်ခန်းကြီးဒီအရှိယအစိပ်ပိုင်းလေးကအရှိယဗီဒီယိုဖိုင်နေတာအစင်လိုက်ကြည့်ခဲ့ရင်မိဘခန်းကြီးနဲ့တဝက်တူတယ်မိဘဒီနောက်မှာမီမတ်စတာဖြစ်ရင်မိဘဖြစ်သွားပြီမိဘခန်းကြီးနဲ့တဝက်တူပြီးတော့ဒီနောက်ကပုံစံလေးကိုအိမ်လို့ပြောဘူးတယ်မိဘတွေအတွက်အိမ်အစ်စ်လေးစောက်ပေးတယ်ပေါ့ဒီခန်းကြီးပိုင်းတက်တော့အတာရာရှိတက်တော့ပြောပါတယ်နော်ဒါရှိကအစင်လိုက်ကိုဖိုင်တိုင်းလိုက်ပြီးတော့အစင်လိုက်ကြည့်လိုက်ရင်ပြောချင်တာကိုနားလည်ပါလိမ့်မယ်ဂျပန်သားဆန်းဆန်းတင်တာမဟုတ်ဘူးထပ်ပြီးတော့လေမတက်ရက်တဲတွေဟိုတစ်ပင်နေပြောနေရှုပ်နေမှာဆိုလို့အရှိမတင်ခဲ့တယ်ရက်တီပေးတယ်တစ်ပင်လိုအရေးပေးတယ်ကြည်ပေးတာမိဘလိုတင်ပေးခဲ့တယ်မိဘခန်းကြီးနဲ့တူလို့မိဘလိုပဲယူပြောလိုက်တယ်အိမ်ပုံစံလို့မှတ်ခိုင်းတာတော့မိဘတွေအတွက်အိမ်အစ်စ်လေးစောက်ပေးတယ်ပေါ့အတာရာရှိဤမိဘတွေအတွက်အိမ်အစ်စ်လေးစောက်ပေးတယ်ပေါ့မိဘခန်းကြီးနဲ့တဝက်တူလို့မိဘလိုပြောလိုက်တယ်ဒါကိုအိမ်ပုံစံလို့ပြောတော့မိဘတွေအတွက်အိမ်အစ်စ်လေးစောက်ပေးတယ်ပေါ့မိဘတွေအတွက်အိမ်အစ်စ်လေးစောက်ပေးတယ်ခုနှလုံးမြောက်ခန်းကြီးဒီအစိပ်ပိုင်းလေးမြင်ဓာတ်လို့မှတ်ထားပါဓာတ်လေးကလေဓာတ်ကိုကိုစားပြုတယ်ရှစ်ခါလောက်ဓာတ်ကင်ပြီးတော့ရှင်းပြမှာနားလေသွားတယ်နားမလေဘူးလုံတော့စိတ်ကမရှိတော့ရှစ်ခါလောက်ဓာတ်ကင်ပြီးတော့ရှင်းပြမှာနားလေသွားတော့တယ်ရှစ်ခါလောက်ဓာတ်ကင်ပြီးတော့မှရှင်းပြလိုက်တော့မှရှစ်ခါလောက်ဓာတ်ကင်ပြီးတော့ကဲရမလားမရဘူးလားရှစ်ခါလောက်ဓာတ်ကင်ပြီးတော့ရှင်းပြလိုက်တော့မှနားလေသွားတော့တယ်ရှစ်ခါလောက်ဓာတ်ကင်ပြီးရှင်းပြလိုက်တော့မှဝါကာရီမတ်နားလေတယ်ဝါခဲမတ်ဆိုရင်ခွဲတာဝါခဲမတ်ကခွဲတာเนาะ၈ရောက်စာဓာတ်နဲ့ခွဲတယ်ပေါ့၈ရောက်စာဓာတ်နဲ့ခွဲတယ်ပေါ့၈ခါလောက်ဓာတ်ကင်ပြီးတော့ရှင်းပြမှဝါကာရီမတ်နားလေတော့တယ်ခဲမတ်ဆိုရင်ဝါခဲမတ်ကခွဲတယ်သူများနဲ့ပေါင်းရင်ဘွန်တို့ဖွန်တို့ပွန်တို့ဒီကန်းကြီးကဖွန်တို့ပွန်တို့အနေနဲ့သုံးရင်မိနစ်ဆိုတဲ့အဓိပ္ပာယ်မိနစ်ရှစ်ခါလောက်ဓာတ်ကင်ပြီးတော့ရှင်းပြမှာနားလေသွားတယ်ရှစ်ရောက်စာဓာတ်နဲ့ခွဲတယ်ရှစ်လုံးမြောက်ခန်းကြီး and 5 meaning မှာ kirimas လှီးဖြတ်တယ်ဆိုတာရှိတယ် kirimas ဖြတ်တယ်ညက်တယ်ခုနှစ်ရောက်စာဘယ်နှစ်ရောက်စာဖြတ်လဲခုနှစ်ရောက်စာဓာတ်နဲ့ဖြတ်တယ်ခုနှစ်ယောက်စာဓာတ်နဲ့လီးဖြတ်တယ်ခုနှစ်ယောက်စာဓာတ်နဲ့လီးဖြတ်တယ်ဒါခုနှစ်ယောက်စာဓာတ်နဲ့လီးဖြတ်တယ်ခီရီမတ်ရဲ့ခီဆော့သူများနဲ့ပေါင်းရင်ဆယ်ဆော့ရှစ်ခါလောက်ဓာတ်ကင်ပြီးတော့ရှင်းပြမှာနားလေပြီးတော့ခုနှစ်ယောက်စာဓာတ်နဲ့လီးဖြတ်ပေးတယ်ခုနှစ်ယောက်စာဓာတ်နဲ့လီးဖြတ်ပေးတယ်ခီရီမတ်ခီဆော့ဆယ်ဆော့186လုံးမြောက်ခန်းကြီးပိုင်းစူဇူရှိယာအေးမြတာစူဇူရှိယာအေးမြတာ
夜里到来嘛，一面多哩；不露露嘛，一面多哩。是咯，夜里到来嘛，一面多哩。那的古，阿毛阿古问来嘛，大毛夜里到来嘛，一面多哩。夜到嘛，便宜阿嘛哩；阿毛里阿古问到嘛，一面多哩。白阿你到嘛哩？不咋个你到嘛？不咋个你到的？奶奶老到达呢，七岁；爹爹里老到达呢，一面多哩。八路路一面多啦嘞，十里道路一面多哩，十里道来嘛一面多哩，白马道达嘞，一木奥嘛稳道达，阿木里奥个稳道达，白阿尼道达嘞，不咋个呢，不咋个呢，底下七山，滴滴里道来达呢，阿们奶奶里路表姐呢，他们看你啊，滴啦片里路，滴滴里道来达呢，一面多哩。不露皮露一面啦，热到来露一面多嘞，白马到达嘞，阿毛里奥个稳到达，白干尼到达嘞，不咋干尼到达，爹爹里到来达呢，奶奶里到来达呢，一面多嘞，叔叔西，都面呢帮了。一面嘞，说嘞，看见呢，突然个牛肉，白马把嘞牛肉嘞说都烤肉，烤多肉嘛，把嘞牛肉，提干鸡啊嘞牛肉呗，特别美。白马东嘞说都烤肉，烤多肉，最浓的嘛，东嘞牛肉，阿蛋多个烤。那苦姐们的肉不，一面嘞牛肉，一面嘞说嘞干鸡嘛米，一面嘞牛肉，白牛肉嘞都烤肉，烤多肉嘛来美。夜里到来路一面多嘞，阿毛里阿闻米肉，不是的，奶奶里到达呢，一面多嘞。一面嘞，说嘞，看见妹妹，查吧妹妹，一面嘞，牛肉，白牛肉嘞，一面嘞，看见那突然牛肉，白牛肉嘞，多烤肉，烤多肉了，没办法。大哥，第二个是里皮包嘞，但是看那你啥东西让忙了，我来那东西忙了，阿老子家里头叫我前面去了，看那看那，就那东西来办喽。